ရှိမုနိဗ္ဗာန်မေရှင်ဥဝိတုံငါသာမင်းညီနောင်နှမှုပြောင်းမြူးစိတ်ပါရှင် ။
ပါပြီအဲ့ကမာကမတ်ထာတော်သတိယဘောဓိတော်ရဆရာတော်၅ပါးတို့ပြည့်ဆောင်လာနေပြီဖြစ်ပါလေတို့ပြည့်ဆောင်ရာတွင်ကျေဘူးပြုဝင်းအောင်ကအဘိဓမ္မာမဟာရတကုလူဆိုင်ကိုကိုးကိုင်းဆောင်လျက်အဘိဓမ္မာမဟာရတကုလူဝရသိတော်ရဆရာတော်ကြီး6ပါးတို့ကိုပြင်ဆောင်လာနေပါပြီဉာဏ်ဘူးကြီးခိုင်ကအဘိဓမ္မာအက္ခမသရမသောတိကဆိုင်ကိုကိုးကိုင်းဆောင်လျက်အဘိဓမ္မာအက္ခမသရမသောတိကဝရသိတော်ရဆရာတော်ကြီး5ပါးတို့ကိုပြင်ဆောင်လာနေပြီဖြစ်ပါတယ်ဉာဏ်ဘူးမီရွှေတွင်ကတိပိကတရဓမ္မဘာနာဂါရိကဆိုင်ဖို့ကိုင်းဆောင်လျက်တိပိကဓမ္မဘာနာဂါရိကဝရသိတော်ရတိပိကဆရာတော်ကိုပြင်ဆောင်လာနေပြီဖြစ်ပါတယ်ဉာဏ်ဘူးသိဝင်းကအက္ခမပါဠိတဆိုင်ဖို့ကိုကိုင်းဆောင်လျက်အက္ခမပါဠိတဝရသိတော်ရဆရာတော်ကြီး19ပါးတို့ကိုပြင်ဆောင်လာနေပြီဖြစ်ပါတယ်
Nyai buku seilinga ega mater ma dodika desa sai buku kai song liye ega mater ma dodika berdei doya siaro ji 33 ma ru piye song la ni bi phit pare Nyai buku ông thế ka ega magama thana driya sai buku kai song liye ega magama thana driya berdei doya siaro ji 5 ba ru piye song la ni ba bi Nyai buku tu mi buka pam mo ywa liye tan ga ro bya taw ma lai ba pu zo la ni bi phit pa byaခန္ဓာစတင်ခွင့်ပြုတော်မူပါဗျာသီလသမာဓိပညာဥသိက္ခာသုံးအင်ကိုက်စင်လေဘုံလွေတောင်ကြွားဆရာတော်သံဃာတော်ရှင်သူမြတ်တို့ဗျာ2018ခုနှစ်သာသနာတော်ဆိုင်ရာဘုရားကျော်ပြဆက်ကပူဇော်ပွဲမဟာမင်္ဂလာအခမ်းအနားဖြစ်ပါတယ်ဗျာခန္ဓာစီစဉ်များဖတ်ကြားလျှောက်ထားခွင့်ပြုတော်မူပါဗျာစီစဉ်တိနမောတနာသုံးခြင်းယူဆိုပြတော်၏ခန္ဓာအစီအစဉ်သို့ဗမောတရားတော်ဘုရားကြီးဓမ္မ၅ပါးသီလခံဆောင်တည်ခြင်းအစီအစဉ်လေးဝိဇောဒါယုံဆရာတော်ကြီးဓမ္မသာမောဒနိယဩဝါဒကရနာယူခြင်းစီစဉ်ကသာသနာ့ရေးရည်မှုကြီးဌာနပြည်တော်ဝန်ကြီး
ရင်300ဩဃာတဩဃာတဩဃာတအာယတံအတိယံနောဗံသေယောယေဘုဗာဓမ္မာဒုတိယတတိယသေသေဩဒိနာဝိဇ္ဇဘာရကုဝတိယောသကပူဇောခန္ဓာရွေးကျ
ရှင်ဒီကာယဥက္ကဋ္ဌရွှေကျင်သာသနာပိုင်ဆရာတော်ဗရဏဝေသောတမဟာထေရကသာမောဒနီယဩဝါဒကထာမြတ်ကြားချင်းဖြင့်ပေးတော်မူပါယံရိုးသေးလေးရစွာလျှောက်ထားပန်ကြားအပ်ပါလေဗျာ သာတော်ကိုကုလိုရှိတော်ရတဲ့ကာရကမလေးနဲ့ကျမ်းမာချမ်းသာရေးအစစရရအမျိုးဘာသာသာနာအားလုံးစင်ပြေပြေဖြစ်ကြပါစေလို့ဥစ္စာပထမနေသာပြုစုတော်အပ်ပါလေသုရိက္ခာနာသံဃာသာသနာအတွက်ရှိကထွက်ပြီးတော့သာသနာအကျိုးစေဖို့ဆောင်ပြေဖို့ဆောင်နိုင်လို့ရပါစေလို့ပြောပြီးတော့ပြောမှာသံဃာတော်အကြီးများကိုသံဃာတော်အငယ်များကိုမှန်ကြလိုက်ပါဗျာသာသနာတော်ကိုထားဆောင်နေကြတဲ့အာတိကေယနာဒီစီကေယနာပရိယောသနာကေယနာသတ္တန္တပြေနာသေယနာပရိကုဏဓမ္မစရိယအကာသေတိဟုသောပါဠိတော်အရာအခြေအနေချမ်းသာမှုကိုချမ်းသာမှုကိုပယ်ဆုံးပြီးတော့အစလည်းကောင်းလည်းကောင်းအဆုံးလည်းအနေနဲ့ဒီဆုံးတော့အဖြစ်ထပ်ပြေးရရှိအလုံးစုံပြည့်စုံမှာဘယ်နှပြည့်ရပြီရှင်တော်မြတ်ကပကတိစင်ကြယ်သောသိက္ခာပုဒ်ရအကျင့်များဟူသောသာသနာဒီပါဆရာတော်တော်ရှင်မြတ်တို့ကဒုက္ခသံဃာသံဃာကြီးအမကနာတော်သူပေါ်သောဒုက္ခအပါတရားများကိုကိုယ်တိုင်ရအများရပြည့်စုံတော်မူ၏စိမ္မာတော်ဓမ္မအကျင့်များယခုတည်းကိုယ်ပြန်ပေါ်ဟောကြားပေးတော်မူရပါထုံးလင်းအောင်ရှိဆောင်တော်အားဖြင့်ရှိတာကကျိုးပန်းတော်မူရပါဗျာအဲဒီလိုသာအတွက်သံဃာအတွက်တိုင်းပြည်အတွက်ရှိတာကထွက်ပြီးတော့ဆောင်ရကြတဲ့သံဃာတော်များကိုလည်းဒီဘာသာအတွက်ဒီခုလိုဆရာတော်ကြီးရဲ့စာဖြင့်သာနာပဖို့ကိုပြုလုပ်ကြသောတရားတော်မှာဆရာတော်မှာအားလုံးကျမ်းမာချမ်းသာကြပါစေလို့ဘုန်းကြီးတွေနဲ့မြတ်တာပြုအပ်ပါသည်စီရင်900သာသနာရေးညီမှုညီတာတော်ကြောင့်သူညီသူတော်ဘောကူကသာသနာရေးဆိုင်ရာများရှောက်ထားပေးပါရန်လေးစားစွာတင်ပြပန်ကြားအပ်ပါတယ်ခင်ဗျာ စက္ကန့်တံဝဲမဟာမင်္ဂလာခန္ဓာတွင်ပါဝါရေးနဲ့ညီမှုချမ်းသာဒီတော်စုဝင်ကြီးတရားတပည့်တော်ကြီးပါဝါရေးဆိုင်ရာရှောက်ထားတော်ပါဗျာ1989ခုနှစ်တပေါင်းသားပြည်2018ခုနှစ်မန္တလေးရဲ့ကျတော်ပြည်ယတနာမြတ်သုံးပါးဘုထိတ်ခါလေးရဲ့ယူသည်လေးနဲ့ဆိုတာမြောက်ထားအပါတီအနန္တကျေးဇူးတော်ရှင်ဆရာတော်တရားတော်ရှင်ကတူဗျာကထမ်းဆောင်တဲ့ညမဲ့အရှင်သာရိပုတ္တရာအရှင်မောဂလန်အရှင်မဂ္ဂတဝစတဲ့တပည့်တာဝကကြီးများဖြင့်တန်ခါအဖွဲ့အစည်းကြီးကိုဖွဲ့စည်းတည်ထောင်တော်မူခဲ့ပါသည်ဗျာတို့ကဲ့သို့တန်ခါအဖွဲ့အစည်းဝင်မထေရကြီးများဥဆောင်တဲ့ခြေရှင်အစဉ်ဆက်တို့လက်ဆင့်ကမ်းပေးတော်မူခဲ့တဲ့တာဝရကြီးရဲ့တဒမှာယခုက2560တနှစ်တို့တိုင်ငယ်ဆရာရှင်များရဲ့အဆိုပေးတဲ့ဒီနိုင်ငံတော်အစိုးရမင်းတို့ကိုပြီးပြီးသာသနာသမိုင်းစဉ်ချုပ်တင်တယ်တန်ခါရနာချုပ်ကျင်တင်ခဲ့ကြပြီးဖြစ်ပါလို့ခင်ဗျာဆရာတော်ကြီးတို့ဗျာထေရဝါဒဘုရားတော်ကြီးအရှိခံ၍တည်တံ့စေ၍ဆ
ဆရာတကာတက်တွန်းကြီးရတော့ဆုံးကြတယ်နိုင်ငံတော်အစိုးရမင်းဆက်ဆက်နှစ်စဉ်ဆောင်ရွက်ရှိတဲ့မဟာကုသိုလ်တော်တရားမှာသာသနာ့ဆရာဝိသီတို့များစက္ကတ်ဒုဒန်းအနေကြီးပင်ခြင်းပင်ဖြစ်ပါပြီခင်ဗျာရန်ကုန်တိုင်းဒေသကြီးမြန်ကုန်မြို့နယ်ဝေဇောတာယုံပရိယတ်တိစာသင်တိုက်ဗြဟ္မဏနာယကဆရာတော်ရွှေကျင်နိကာယဥက္ကဋ္ဌရွှေကျင်သာသနာပိုင်ဗရဏဝေဇောတမာထီမြတ်ကြီးဟာအဘိဓမ္မာရဒဂုရုဘုရားသိတော်ဖြင့်ဆက်ကပ်ပူဇော်ခြင်းခံတော်မူရသည့်ဆရာတော်ကြီးဖြစ်ပါတယ်ခင်ဗျာဆက်လက်နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်တော်အောင်ဆန်းစုကြည်ကရှေ့တန်းဝဲဘက်ချက်နှင့်ပူဇော်ခံလျက်ရှိသည့်ဒီဇာမာရဒဂုရုဘုရားသိတော်ဆက်ကပ်ပြီးပါရန်လေးစားစွာပန်ကြားပါခင်ဗျာဒီနေ့ကျောင်းမြို့ရွှေတော်ပါဠိတက္ကသိုလ်ကျောင်းတိုင်းဆရာတော်ဗရဏသောဝနမဟာထီမြတ်ကြီးဖြစ်ပါတယ်။အဘိဓမ္မာရဒဂုရုဘုရားသိတော်ဖြင့်ဆက်ကပ်ပူဇော်ခြင်းခံတော်မူရသည့်ဆရာတော်ကြီးဖြစ်ပါတယ်ဗျာ။ဆက်လက်နိုင်ငံတော်ဒုတိယသမ္မတတေဦးမြင့်စွေကရှေ့တန်းဝဲဘက်ချက်နဲ့ဒီတရေးစားစွာတင်ပြပန်ကြားပါတယ်ခင်ဗျာနေပြည်တော်ကောင်စီနယ်မြေတက်ကုန်းမြို့မဟာသီရနာရပရိယတ်တိစာသင်တိုက်ဗြဟ္မဏနာယကဆရာတော်ဗရဏအာစိဏမဟာထီမြတ်ကြီးဖြစ်ပါတယ်ဗျာအဘိဓမ္မာရဒဂုရုဘုရားသိတော်ဖြင့်ဆက်ကပ်ပူဇော်ခြင်းခံတော်မူရသည့်ဆရာတော်ကြီးဖြစ်ပါတယ်ဗျာဆက်လက်ပြီးဤသို့လောကရဝိမြင့်ကသံဃာရှင်ရှည်တဲ့ဝဲဘက်ချက်ရှိဘိုးကောင်းဆရာတော်ကြီးဟာအဘိဓမ္မာရဒဂုရုဘုရားသိတော်ဆက်ကပ်ပြီးပါရဲ့အဲမှာပဲပြည်တော်သူတရားသူကြီးချုပ်ဦးထွန်းထွန်းဦးကသံဃာရှင်ရှည်တဲ့ရာဘက်ချက်ရှိကာမအင်မတော်ဆရာတော်ကြီးအားအဘိဓမ္မာအကမသရမဇောတိကဝရသိတော်ဆက်ကပ်ပြီးပါရဲ့လေးစားစွာပန်ကြားပါရခင်ဗျာဒီအဝိတ္တဒေသကြီးဟင်္ဒရာမြို့မိုးကောင်းစာတင်တဲ့ဗြဟ္မဏနာယကဆရာတော်အဘိဓမ္မာရဒဂုရုဘွေယဗရဏသူရမစာရာဘိဝံတမဟာထီမြတ်ကြီးဖြစ်ပါတယ်ဗျာအဘိဓမ္မာအကမသရမဇောတိကဘွေယဆရာတော်ကြီးမှာဝိဒဒေသကြီးကမ္မမြို့နယ်အင်မတော်ကျောင်းတိုင်းဗြဟ္မဏနာယကဆရာတော်ဗရဏစိတ္တရညာဏမဟာထီမြတ်ကြီးဖြစ်ပါတယ်ဗျာဆက်လက်ပြီးတမတော်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအွန်လိုင်းကသံဃာရှင်ရှည်တဲ့ဝဲဘက်ချက်ရှိဝဲသိတော်ဆက်ကပ်ပြီးပါရဲ့လေးစားစွာတင်ပြပန်ကြားပါတယ်ခင်ဗျာဒီစက်တင်ဘာပဲနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာကွန်ဂရက်ဦးမျိုးညွန့်ကသံဃာရှင်ရှည်တဲ့ရ
ရာပဲချမ်းကြီးဆရာတော်ကြီးအားအဘိဓိသာအကမတ္တမဇောတိကဝတ္တသိတို့ဆက်ကပ်ပေးပါရဲ့လေးစားစွာပန်ကြားပါဗျာရှိတဲ့ဝေဘချံနဲ့ကုသိုလ်ခဏုံနဲ့ရှိသည့်ဝိဒသမဟာရဒဘုဘွယ်ရဆရာတော်ကြီးမှာရခိုင်ပြည်နယ်စစ်တွေမြို့တရမကလူကုသိုလ်ကျောင်းတိုင်းဒါနနာကဆရာတော်ဗဒနာပဏိတမဟာဒီမြတ်ကြီးဖြစ်ပါတယ်ဗျာရှိတဲ့ရာပဲချမ်းတွေဝေဒောဆက်ကကုသိုလ်ခဏုံနဲ့ရှိသည့်ဆရာတော်ကြီးမှာအဘိဓိသာအကမတ္တမဇောတိကဝတ္တသိရနံခမ်းမြို့ဒက္ခိဏောကျောင်းနဲ့ဒါနနာကဆရာတော်ဗဒနာနန္ဒာစရိယမဟာဒီမြတ်ကြီးဖြစ်ပါတယ်ဗျာဆက်လက်ပြီးပြည်တော်သူရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးလက်သိန်းကပူဇော်ကလေးရှိသည့်ဆရာတော်ကြီးအားအဘိဓိသမဟာရဒဘုဘွယ်သိတို့တစ်ဆက်တည်းမှာပဲဒုတိယတပ်မတော်ကာကွယ်ဦးစီးချုပ်ကြီးဒုတိယဗိုလ်ချုပ်မှူးကြီးစိုးဝင်းကရှေ့တဲ့ရာဘချမ်းဆရာတော်ကြီးအားအဘိဓိသမအကမတ္တမဇောတိကဝတ္တသိတို့ဆက်ကပ်ပေးပါရဲ့လေးစားစွာတင်ပြပန်ကြားအပ်ပါတယ်ဗျာဘိဓိသမဟာရဒဘုဘွယ်သိတို့ရဆရာတော်ကြီးမှာစကိုင်းတိုင်းဒေသကြီးရေအကမတ္တမဇောတိကဝတ္တသိတို့ရဆရာတော်ကြီးမှာရခိုင်ပြည်နယ်မေးပြားမြို့မှာကျောင်းတိုက်ဗရဏနာယကဆရာတော်ဗရဒဂောတိတာရဆက်လက်ပြီးအမျိုးသားတို့ဒုတိယဥက္ကဋ္ဌဦးအေးတောင်ကသံဃာရှင်ရှေ့တန်းရာပဲချမ်းရှိဆရာတော်ကြီးနှစ်ပါးတို့အားအဘိဓိအကမတ္တမဇောတိကဝတ္တသိတို့များဆက်ကပ်ပေးပါရဲ့လေးစားစွာပန်ကြားပါဗျာတစ်ဆက်တည်းမှာပဲဥပဒေကြီးအားဖြင့်ဒုကိစ္စရမယ်လေးလာဆန်းစစ်သုံးသပ်ရေးကော်မရှင်ဥက္ကဋ္ဌသူတော်ကိုရွှေမန်းကတန်ဃာရှင်ဒုတိယတန်းဝဲဘက်ချမ်းရှိတိပိဋကဆရာတော်အားတိပိဋကဓမ္မတင်ပြပန်ကြားအပ်ပါတယ်ခင်ဗျာရှိတယ်မှာဘိဓိသာအကမတ္တမဇောတိကဘွယ်ရဆရာတော်ကြီးနှစ်ပါးမှာမကွေးတိုင်းဒေသကြီးနတ်မော်မြို့နယ်ဒီပင်္ဂရာပရိယစာသင်တဲ့ဗရဏနာယကဆရာတော်ဗရဒစန္ဒဝန္တမဟာထေမြတ်ကြီးနဲ့ယာရီတို့များသံဃာရှင်တက်တိယထဲမှာစပြီးရာပဲချမ်းရင်ဝတ္တိခွေရဆရာတော်10ပါးဝေပဲချမ်းရင်10ပါးအားဖြင့်ဒါတည်းရပုကြီးကျော်ဆွေနဲ့ကာကွယ်ရေးဦးညီဒါနပြည်တော်စုဦးညီဒုတိယပုကြီးစိန်ဝင်းတို့ကသံဃာရှင်တက်တိယထဲဝေပဲချမ်းရှိဆရာတော်ကြီး10ပါးတို့အားတက်ကမပဏိတဝတ္တိတို့များဆက်ကပ်ပေးပါရဲ့လေးစားစွာပန်ကြားပါလေဗျာတစ်ဆက်တည်းမှာပဲနေသာရဦးညီဒါနပြည်တော်စုဦးညီဒုတိယပုကြီးရဲအောင်နဲ့နိုင်ငံတော်တိုင်ပင်ခံရုံးဦးညီဒါနပြည်တော်စုဦးညီဦးကျော်တင်ဆွေတို့ကသံဃာရှင်တတိယတဲ့ရာပဲချမ်းရှိဆရာတော်ကြီး10ပါးတို့အားအကမတ္တမဇောတိကတဇဝတ္တသိတို့များဆက်ကပ်ပေးပါရဲ့လေးစားစွာဆက်လက်ပြီးပြန်ကြားရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးဒေါက်တာဖေမြင့်နဲ့ပြည်တော်စုအစိုးရဘွဲ့ရုံးဝန်ကြီးဌာနပြည်တော်စုဝန်ကြီးဦးသောင်းထွန်းတို့ကသံဃာရှင်စတုဒ္ဓတန်းဝဲပဲချမ်းရှိဆရာတော်ကြီး10ပါးတို့အားအကမပဏိတဘွဲ့နဲ့အကမကဏဝကပဏိတဘွဲ့များဆက်ကပ်ပြီးပါရဲ့သာသနာ့ရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနပြည်တော်စုဝန်ကြီးသူတော်ဦးအောင်ကိုနဲ့စိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝန်ကြီးဌာနပြည်တော်စုဝန်ကြီးဒေါက်တာအောင်သူတို့ကသံဃာရှင်စတုဒ္ဓတန်းရာပဲချမ်းရှိဆရာတော်ကြီး10ပါးတို့အားအကမတ္တမဇောတိကတဇဝတ္တသိတို့များဆက်ကပ်ပေးနိုင်ပါရဲ့လေးစားစွာတင်မန္တလေးမြို့ချမ်းသာသာသီမြို့နယ်မဟာဓမ္မိကာရာမဒဓမ္မဘာသာကျောင်းဆရာတော်ဗဒနာကုန္ဒလာမင်္ဂလာတော်မြို့နယ်ကံကုန်းသိပြည့်စာသင်တဲ့ဆရာတော်ဗဒနာကုဏိတာပြီးဝန်ကမြောက်ဦးမြို့နယ်ထေရဝါဒဘုရားသာသနာ့ကျောင်းဆရာတော်ဗဒနာကုဏတာမီမရိယာမြို့နယ်ကျောင်းကြီးကျောင်းနယ်ဆရာတော်ဗဒနာသုံးရနဲ့
ကြောက်ပြီးရလေကြောင်းပရိယတ်သာသနာဆရာတော်ဗရဒစက္ကိလာဖြစ်ပါမယ်ဗျာသတုဒ္ဒရဲ့အခါမှာပဏိတဘုရားအရှင်မြတ်ညမှာမန္တလေးမှာရန်ကြီးကျောင်းတဲ့ဆရာတော်ဗရဒခေပိနာတောင်ကိုရီးယားနိုင်ငံမှာဘီနေဘေချင်းဆန်ပလိုင်မြို့ရှိတဲ့နာမည်အဒီသာသနာဆရာတော်ဗရဒခေစနာငပုတော်မြို့နယ်ရွှေကျောင်းတဲ့ဆရာတော်ဗရဒဘောဗနာဖြာတဲ့ဆရာတော်ဗရဒသူစားတာပြုတာလို့ဖြစ်ပါမယ်ဗျာဆယ်လေးကြီးပြည်သမားတဲ့ဝဲပဲချမ်းရှိဆရာတော်ကြီး10ပါးလူအားအကဘာကရဝတ္တပရိဒဘွယ်ပြဆက်ကပ်ပြီးပါရဲ့လေးစားတော်တင်ပြပါမယ်ခင်ဗျာဒီစိတ်ထဲမှာပဲမြတ်စင်တွေဆွဲကိုကြည်တာနဲ့တောင်သူကြီးကိုယ်ခိုင်းဆယ်လေးပညာရေးကြီးဆောင်းလေးကိုကြည်တာနဲ့တောင်သူကြီးကိုယ်အောင်ဆိုနေဒီမှုနဲ့ငယ်သေးလေးညာလေးနေရာတာခြားတိုင်းကိုကြည်တာနဲ့တောင်သူကြီးဒေါက်တာဝင်းမြတ်အေးတို့ကလမ်းလာလေးဆက်ထားတဲ့ရာဂချက်ကြီးဆရာတော်ကြီးသားဆိုတာတင်ပြပန်ကြားအပ်ပါတယ်ခင်ဗျာဒီတော်ရာဇဝဘွယ်ဥဒ္ဒဒေါက်တာဝင်းသိန်းတို့ကသံဃာတင်သတ္တမရဲ့ရာဘဲချက်ကြီးဆရာတော်ကြီး10ပါးတို့အားမဟာသတ္တမဂေါတိကအဇဝရတိတော်များဆက်ကပ်ပြပါရဲ့လေးစားစွာပညာပါဗျာဆက်လက်ဒီတော်သူငင်းငယ်ကော်မတီဥက္ကဋ္ဌဒေါက်တာပြည်ဝင်းဝင်းနဲ့ဒီလိုကော်မတီဥက္ကဋ္ဌဒေါက်တာမျိုးအောင်တို့ကသံဃာတိအတ္တမတဲ့ဝဲပဲချက်ရှိဆရာတော်ကြီး10ပါးမှာမဟာကဏဝတ္တပဏိတာဘွယ်နဲ့နမကတိကဘုဒ္ဓနာဣဒတရာဘွယ်များဆက်ကပ်ပြပါရဲ့ဒီသာစွာတင်ပြအပ်ပါတယ်ခင်ဗျာတစ်ဆက်တည်းမှာပဲမြန်မာနိုင်ငံတော်ဥပဒေဥက္ကဋ္ဌဦးကျော်ကျော်မောင်နဲ့အဂရိလိုက်စားမှုတက်ကြည်ကော်မတီဥက္ကဋ္ဌဦးအောင်ကြည်တို့ကသံဃာတိအတ္တမတဲ့ရာပဲချက်ရှိဆရာတော်10ပါးအားမဟာတ္တမဇောတိကဒဇဝရတိတော်များဆက်ကပ်ပြပါရဲ့လေးစားစွာတင်ပြပန်ကြားအပ်ပါ